Okay, ခုကျွန်တော်တို့က structure directed တွေထဲကမှာ ng switch အကြောင်းလေ့လာမယ် structure directed okay get အဲ့တော့ number 1ကကျွန်တော်ပါလုံးမယ်ဆိုတော့ဥပမာ div တစ်ခုဖန်တီးလာမယ် div တစ်ခု၎င်းတစ်ချက်မှာကျွန်တော် paragraph 3ခုရှိမယ်30ခုဖြည့်ထုတ်မဲ့ paragraph ရယ်အာ20ခုဖြည့်ထုတ်မဲ့ paragraph ရယ်ပြီးရင်ကျွန်တော်30ခုဖြည့်ထုတ်မဲ့ paragraph 3ခုပေါ့နော်အဲ့အဲ့3ခုတွေတစ်မျိုးပဲထုတ်ပါ condition တစ်ခုပေါ်မူတည်ပြီးတော့ကျွန်တော်ကဒီ3ခုတွေတစ်မျိုးပဲဖြည့်ထုတ်ချင်တာ30လား20လား30လားအဲ့တော့ကျွန်တော်တို့ switch statement လို့ပေါ့တစ်ဆယ်တာဖြစ်ခဲ့ရင်တစ်ဆယ်20ဖြစ်ရင်20ပေါ့ဘယ်ဟာတစ်ဆယ်တာဖြစ်ခဲ့ရင်ဒီဘက်ကကျွန်တော် value တစ်ခုပြလိုက်မယ် number value တစ်ခုပေါ့နော်၎င်းကိုကျွန်တော်က20လို့ပြောလိုက်မယ်အဲ့တော့ဒီ number value ကိုတို့ check in လုပ်လိမ့်မယ် check in လုပ်20ဆိုရင်ဒီ paragraph 20တစ်ခုကိုပေါ်ပြမယ်အကဲဒီ number value က30ဖြစ်ခဲ့တယ်ဆိုရင်ကျွန်တော်တို့က switch in မလုပ်ပြီးတော့30ဆိုတဲ့အောက်က paragraph ကိုပဲပေါ်ပြမယ်လေးတစ်ဆယ်ဖြစ်ခဲ့ရင်30ဆိုတဲ့အပေါ်ဆုံး paragraph ကိုပဲပေါ်ပြမယ်။တောင်းပန်တဲ့ကျွန်တော်တို့မျှော်လင့်မထားတဲ့40ဖြစ်ခဲ့ဆိုရင်တော့ default value တခုပေါ်ပြမယ်ပေါ့။နောက်အဲ့တော့လက်တွေ့ကျွန်တော်လို့ကြောင်း DEF UI နဲ့ default value လို့နော်။ Okay ။ကဲအဲ့တော့ဒီ၄ခုတည်းကကျွန်တော်တို့တခုပဲပေါ်ပြမယ် condition ပုံမူတည်ပြီးတော့အဲ့တော့ကျွန်တော်တို့ဘာတောင်းရမလဲဆိုတော့ structure directed တွေက ng swc switch ကိုတောင်းရမယ်။ဘာကို switch လုပ်ပါလဲ။နောက်မှကျွန်တော်တို့က switch လုပ်မယ်တန်ကိုဒီဘက်မှာကြီးညာခဲ့ပြီးပြီ။ value ကို switch လုပ်ပါအဲ့တော့လာပြီးတော့ value ကိုရေးပြလိုက် value ကို switch လုပ်မယ် switch လုပ်တဲ့ခါမှာကျွန်တော်ကလာပြီးတော့ case ပေါ့ဒီမှာ ng switch case ဆိုပြီးတော့အကယ်၍များ30တာဖြစ်ခဲ့ဘာဖြစ်ခဲ့ရင်လဲ30တာဖြစ်ခဲ့ရင်30ဆိုတဲ့ paragraph ဒီကောင်ကိုကျွန်တော်တို့အဖြေထုတ်ပေးမယ်ဟုတ်ပြီနော်အပေါ်ဆုံး paragraph ဖြစ်တဲ့ဒီကောင်ပေါ့ဟိုဆက်လက်မှတ်တာခက်နော်အကယ်၍များ ng switch case မှာ20တာဖြစ်ခဲ့ရင်20တာဖြစ်ခဲ့ရင်ဟဲ့ဒီ paragraph ပေါ်ကောင်မထုတ်တော့ဘူးနော်ဒီကောင်မထုတ်တော့ဘူးဟုတ်ပြီနော်ပြီးမှကျွန်တော်ကနောက်ထပ်ဟုတ်ရှိမှကျွန်တော်astrology ကြံခဲ့နော် ng switch case ng switch case ဒီမှာလည်းကျွန်တော်က ng switch case ဆိုပြီးတော့ ng switch case ဆိုပြီးတော့30တာဖြစ်ခဲ့ရင်ဒီ30ဆိုရင်ကျွန်တော် paragraph ကိုဖြည့်ထုတ်ဝိမယ်တခုမှမဟုတ်ခဲ့ရင်ရောအပေါ် condition အားလုံးလွဲခဲ့10 20 30ဒီဘက်ကိုတိုက်ဆက်ကြည့်တာပေါ့ဒီ value ကိုတိုက်ဆက်တဲ့အခါမှာ10လည်းမဟုတ် 20 လည်းမဟုတ် 30 လည်းမဟုတ်ဆိုရင်တော့ဒါဆိုကျွန်တော်တိုက်ဆက်တာကုန်သွားပြီကုန်သွားကျွန်တော် default value ကိုဖြည့်ပေးလိုက်မယ်နော် ng switch default ဆိုပြီးတော့သူ့ကိုကျွန်တော် absolute default မှာပါပဲထားလိုက်မယ်ဆိုတော့ default value ပဲထားလိုက်မယ်เนาะ okay လက်တွေ့ကျွန်တော်တစ်ချက်ကြည့်ကြည့်အောင်မှန်တယ်ဆိုကျွန်တော်ဒီမှာလာပြီးတော့ switch key ရဲ့ value လေးပေါ်နေရမယ်အခုကကျွန်တော်ဘာမှမပေါ်ဘူးပေါ့ဘာမှမပေါ်တော့ဘာကြောင့်လဲဆိုကျွန်တော်တစ်ချက် inspect လုပ်ပြီးကြည့်ကြည့်မယ်ဆိုရင်ကျွန်တော်ရဲ့ template ကပြည့်တနာက template reference လွတ်နေတယ်အဲ့ဒီအောက်ကကျွန်တော်တို့ဒီ ng switch default လေးကိုခဏလောက် alter မယ် alter ပြီးတော့ကျွန်တော်တစ်ချက် run ကြည့်အောင်အပုံမှန်တိုင်းပဲကျွန်တော်ပြည့်တနာတက်နေတော့မယ်ဒီအောက်ဘက်ကျွန်တော် switch တစ်ခုလုံးဟောနောက်ဆုံးတစ်ခုလုံးအော်ထားလိုက်မယ်အော်ပြီးတော့ကျွန်တော်ပြန် run ကြည့်လိုက်မယ်ဘာမှအပြင်မထွက်ဘူးဒီဟောပြန်လာမရှိဘူးအပြင်မထွက်တာကျွန်တော်က sorry 10 20မလုံးလို့မှကျွန်တော် 30 လို့လုပ်လိုက်မယ်အဲဒါဆို switch မှာ30ဖြစ်တဲ့အကြောင်း30လို့လာလိုက်မယ်ဟုတ်ပြီနော်ဒီမှာကျတော့ကျွန်တော် 20 လုပ်လိုက်မယ်20ဆိုရင် switch က20ဖြစ်တဲ့အကြောင်းဒုတိယ paragraph တစ်ခုတည်းဒီ20ဆိုရင် paragraph တစ်ခုတည်းကိုပဲပေါ်ပြတော့တယ်အကဲကျွန်တော်ဒီ value မှာ switching 30လို့လုပ်လိုက်ရအောင်ဒါဆိုရင်ကျွန်တော်က30ဆိုရယ် paragraph ကိုပဲပေါ်ပြပြီးတော့ဟုတ်တယ်မလားအဲ့မှာမှကျွန်တော်တို့ဘာလုပ်လို့ရမလဲဆိုတော့default value မှာဘယ်လိုလုပ်လို့လဲအဲ့ဒါကိုကျွန်တော်တစ်ချက်သွားကြည့်မယ် default မှာကတော့ကျွန်တော်အခုတစ်ခုခုမှာနော်အော်ဒီမှာကျွန်တော် strike key လေးမထည့်ရနော်ng switch default မှာ default value ထည့်မယ်လို့လောတဲ့30ဆိုတော့ကျွန်တော် default နဲ့မကိုက်သေးဘူးကျွန်တော်တို့စစ်ထားတဲ့30နဲ့ဓာတ်ညိနေသေးတယ်ဟုတ်တယ်မလားအဲ့တော့ကျွန်တော် 30 မဟုတ်ပဲ 40 လို့ကျွန်တော်လုပ်ကြည့်လိုက်မယ် 40 လို့လုပ်ကြည့်ရင်တော့ default value ရောက်လာတယ်ဟုတ်တယ်မလားအဲ့တော့တတိထားမယ့်အချက်ကကျွန်တော်ဆုံးကဒီ swipe လေးတော့မမေ့နေပါဘူး။အဲ့လောက်တာလွယ်လွယ်လေးပဲသူကဒီမှာ live main ကနေပြီးတော့ကျွန်တော် check in လမ်းလောက်လိုက်တယ် switch in လမ်းလောက်လိုက်တယ်ဘာလို့လဲ value ပြီးတော့ကျွန်တော်တို့က case နဲ့တိုက်စစ်တယ် case 30ဆိုရင်ဒီအပေါ်ကစစ်အပေါ်ကကျွန်တော်တို့တိုက်စစ်ရမယ့် value က30ဖြစ်ခဲ့ရင် harry paragraph ကိုဖြည့်ထုတ်ပေးတယ်အပေါ်ကကျွန်တော်တို့ value တိုက်စစ်မဲ့ value เนาะဒီဘက်မှာ assign လုပ်ထားတဲ့ကောင်เนาะအဲ့ကောင်က20ဖြစ်ခဲ့တယ်ဆိုရင်အဲ့ဒါဆိုကျွန်တော်တို့က hori duya paragraph ကိုဖြည့်ထုတ်ပေးမယ်တိုက်စစ်မဲ့ value က case 30 30လာဖြစ်ခဲ့ဆိုရင်ဒီ value ကိုဖြည့်ထုတ်ပေးမယ်ဒါမှမဟုတ်ကျွန်တော်တို့30 20 30နဲ့တိုက်စစ်တာတခုနဲ့မှမညီပဲအခြားနှစ်တရာ value စိတ်ကြိုက် value တခုခုဖြစ်နေခဲ့တယ်ဆိုရင်ရောဒါဆိုရင်ပြန်လာမရှိဘူးကျွန်တော်က default value ကိုဖြည့်ထုတ်ပေးလိမ့်မယ်เนาะokay အဲ့ဒီချက်မျိုးကျွန်တော်အခုကပြောချင်တာနောက်တစ်ချက်ကတော့ကျွန်တော်တို့ဟို ng structure directed ထဲမှာပါတယ်ပါလဲဆိုတော့ ng if တို့ ng for တို့ဒါလည်း structure directed ပဲလေနော်ဥပမာကျွန်တော်ကမှလာပြီးတော့ဒီမှာဒီ hello barmi ဟို hello barmi's developer ကိုကျွန်တော်တို့က condition တစ်ခုမှပေါ်ပြရနေတယ်ဥပမာဆိုကြပါစို့အာ common ပေါ့ဗျာ condition ကိုသူ boolean လို့ကျွန်တော်ပြောလိုက်မယ်သူ default မှာ false ထားတယ်နော်
မိတ်ဆွေတို့ကအခု Angular ကိုလေ့လာတဲ့အခါမှာ TypeScript ကိုကျွမ်းနေရမယ်ကျွန်တော် JavaScript Advanced မှာ TypeScript တင်ထားအတွက်လေ့လာရလေ့လာပါပတ်စံပေးရတာအလကားမဟုတ်နော်အဲ့တော့ဒီမှာတော့ကျွန်တော်တို့က condition က boolean false တဲ့အကဲကျွန်တော်တို့ကဒီကောင်ကိုကျွန်တော်တို့ ng if အကဲရေးများဘာဖြစ်မှာလာလဲနဲ့ condition ဖြစ်မှာလာလဲအလုပ်လုပ်မယ် condition ဆိုတော့ condition a double equal true ဖြစ်မှာလာရင်အလုပ်လုပ်မယ်ဆိုရင်ဒီကောင်မဖော်ပြတော့အတွက်မလားပါကြောင်လဲကျွန်တော်တို့တိုက်စစ်ထားတဲ့ condition က false ဖြစ်နေလို့လေ။ဒါတကယ်လို့ကျွန်တော်တို့ကလာ true လို့လာပြောင်းလိုက်ရယ်နော်။ဒါဆိုရင်တော့ပြန်တော့ issue တို့ပေါ်ပြတယ်မဟုတ်မလား။ဒါလည်း structure directed ပဲ။ဘာကြောင့် structure directed လို့ခေါ်လဲဆိုတော့ HTML ရဲ့ structure တွေကိုအပြောင်းအလဲလုပ်ပြတာဟုတ်မလား။ဒီမှာတကောင်ပျောက်သွားတယ်ပေါ်သွားတယ် structure လုံးဝတစ်ဆိုင်တိဆောက်ထားတာပြောင်းသွားတယ်လေးအောင်ပြောင်းသွားတယ်နော်။အာတိဆောက်ပုံပြောင်းသွားတာပေါ့။အဲဒီ ng4 တော့ကျွန်တော်တိတ်ပြောပြရမလို့ပေါ့။မိတ်ဆွေတို့ကျွန်တော်တို့ချိန်ချင်းအလုပ်လုပ်ပြီးသွားပြီ။ဥပမာဆိုကြတော့member ear1 ပေါ့ member array ဆိုပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ array တန်ဖို့ဥပမာမိတ်ဆွေဒီလိုရေးချင်လဲရအောင်နော် string array တကူပေါ့ဒါတော့ကျွန်တော်တို့ကအခု game ရေးနေတော့ဒီဟိုးတာနေပဲ type script နေပဲရေးရတော့ကျွန်တော်အဲနည်းနည်းရင်ပါလာပြီပေါ့1 2ဟိုဘာလဲအလုံးလွယ်ပါတယ်ကျွန်တော်တို့ကလေတဘောတရားလေးတစ်ခေါက်နောက်တော့ဖတ်တစ်ခေါက်နောက်ပေါ့ဟိုငိုဥစားမှာပါလဲ documentary လေးတော့ဖတ်ပြီးဒီ pro ob join ထားပြီးသားဆိုပဲတင်ငန်းသားရဲ့ဒီဟို fashion တွေ oh sorry ဘာလဲအတစ်ပဲထွက်လာအဲ့ဒါရဲ့ object oriented concept အတူရောကြတော့ syntax လေးနည်းနည်းကြွယ်မယ်တိဆောက်ပုံလေးနည်းနည်းကြွယ်မယ်ကျွန်တော်အားလုံးတော့တူပဲနော်အဲ့တော့ member array ကိုကျွန်တော်လူပင်ပတ်ချင်တယ်ဆိုရင်အဲ့လိုပတ်လို့ရတယ်နော်မှန်လားပြောun ဆိုပြီးတော့ un မှာကျွန်တော်က align လေးတိဆောက်မယ်အဲ့ဒီမှာကျွန်တော်က align ကိုဘာလို့ပတ်လိုက်အောင်နေမယ်လဲ mg for ဆိုတဲ့ structure directive ကိုတုံးပြီးတော့ let ကျွန်တော်ခုကတိဆောက်ခဲ့ let int equal ဆိုပြီးတော့ off ဆိုပြီးတော့ sorry off เนาะ off ကတော့ကျွန်တော်တို့ value ပေးတယ်ဟောဒါon let structure in ဆို in ကတော့ကျွန်တော်တို့ဟောဒါပေးတယ် index ပေးတယ်နော် off ဆိုပြီးကျွန်တော်ဘာလို့ loop ပတ်ပါလဲ member array ကိုအဲ့တော့ member array ပေါ့ဟုတ်ဒါလေးကိုနှိပ်တာအောင်မရအောင်ဖြစ်နေရနော် member ear1 ကိုကျွန်တော် loop ပတ်မယ်ပြီးမှကျွန်တော်က၎င်း member ရ string interpolation နဲ့ int ကိုလာပေါ်ပြပေးနိုင်တယ်ဒါပေမဲ့ကျွန်တော်ကလော်လော်လေးဘာမှမခက်ဘူးဒါပေမဲ့ကျွန်တော်အဲ့လောက်တော့မချတင်ဘူးဘာမှလာရေးနေအောင်ဒီမှာလာမရေးတင်ဘူးဒီမှာရေးတင်နေလားအဲ့ conditional နဲ့ format ချတယ်ပြီးတော့ကျွန်တော်လာကြည့်လိုက်1 2 3 4အဲ့နော် index ကိုရခြင်းမိတ်ဆွေတို့ကကျွန်တော်တိတလောက်ကတော့ on မဲ့တယ် on in ဆိုပြီးတော့ in နဲ့ကျွန်တော်လူပင်ပတ်ကြည့်နော် in က index ရမယ်မရဘူး in မဟုတ်ဘူး off ရ on ရl and of life and on la off oof let and in ma ba အဲ့တော့ in နဲ့ loop ပတ်လို့မရတော့တယ်ကျွန်တော်ဟိုဒါ ecm six မှာတော့ ec ပတ်လို့ရတယ်နော်ဒါပေမဲ့ဒီမှာထားလိုက်တော့အဲ့ဆို index ကိုရခြင်းမရမဖြစ်မနေရခြင်းတော့ဒီမှာ semi colon ပေးပြီးတော့ led let and let index ကိုကျွန်တော်နာမည်ပါပေးမယ် gg ပေါ့ plus gg equal ints index လို့ပြောဒီ index ကိုဟိုသာဒီ angular ဒီကျွန်စိတ်ပူတယ်မလို့เนาะအဲ့တော့ဒီ index တန်ဖို့ loop ပတ်လို့ကြောင်းဒီ loop ပတ်လို့ရလာတဲ့ index တစ်ခုချင်းကို gg ဖြစ် assign လုပ်လိုက်တယ်ဆိုတော့ကျွန်တော်တို့မှလာပြီးတော့ ints index x ဆိုပြီးတော့ကျွန်တော်မှလာပြီး string interpolation နဲ့ gg ကိုဖြည့်ထုတ်လို့ရတယ်နော် index 0 index 1 index 2 index 3အစားဖြစ်ရတယ်လို့เนาะ dir structure directed ကျွန်တော်ဒီမှာနောက်တင်ခံစာရအောင်ကိုပိုင် custom directive တခုလည်းတိစောက်ကြည့်ကြအောင်မယ်အဲ့ဒီတင်ခံစာတော့ပဲကျေးဇူးများဒီမှာ1 4 4 sample.org ပါ